ဒါစင်းနဲ့ချီတဲ့လူတွေဟာဘက်ဂရိတ်မြို့မှာကိုဆိုဗိုနိုင်ငံလွတ်လပ်ရေးကိုစန့်ကျင်ဆန္ဒပြတဲ့အနေနဲ့စနေနေ့ညပိုင်းကစုဝေးခဲ့ကြပါတယ်။ဆန္ဒပြသူတွေဟာဆာဘီးယားနဲ့ရုရှားနိုင်ငံအလံတွေဝှေ့ယက်နေခဲ့ပြီးကိုဆိုဗိုသမ္မတဟာရင်တရှီနဲ့ဝန်ကြီးချုပ်ရာမုရှ်ဟာရာဒီနတ်တို့ကိုပြစ်မှုကျူးလွန်သူအဖွဲ့ရည်ညွှန်းထားတဲ့စာရင်းပါတဲ့ခေါင်းစည်းတွေကိုဝစ်ဆင်ခဲ့ကြပါတယ်။17 February 2008 godine 2008ခုနှစ်ဖေဖော်ဝါရီလ19ရက်နေ့တုန်းကသူတို့တွေဟာပရစ်စနာမျိုးမှာလွတ်လပ်ရေးကြေညာခဲ့ကြပါတယ်ပြီးတော့ကိုဆိုဗိုကဆာဖလူမျိုးတွေအနေနဲ့ဒီကနေ့ပြောချင်တာကတော့အကြမ်းဖက်အဖွဲ့အစည်းတစ်ခုကကိုဆိုဗိုရဲ့လွတ်လပ်ရေးကိုကြေညာပြီးဒါကိုလည်းဥရောပသမဂ္ဂနဲ့အမေရိကန်တို့ကတဟုန်တို့ပြေးပြီးသဘောတူကြတယ်ကျွန်တော်တို့ကတော့ဒါကိုအတိအမှန်မပြုပါဘူးကိုဆိုဗိုဟာဆာဗီးယားနိုင်ငံကနေခွဲထွက်လာတာဆယ်နှစ်ရှိသွားပြီဖြစ်တာကြောင့်စနေနေ့ကစတင်ပြီးတနိုင်ငံလုံးအတိုင်းအတာနဲ့ဆယ်နှစ်မြောက်လွတ်လပ်ရေးနေ့အထိမ့်မှတ်ပွဲတော်ကိုနှစ်ရက်ကြာကျင်းပခဲ့တာပါကျွန်မရဲ့သားကကိုဆိုဗိုအတွက်ကိုဆာရဲနေစနားမှာအသက်ဆုံးရှုံးခဲ့ရတာပါဒါကြောင့်အခုလိုဆန္ဒပြတဲ့ထဲပါဝင်ရတာပါဒီကိုမလာရင်မိုက်မယ်ပြီးယူသူရကြမှာပေါ့တကယ်တော့ကိုဆိုဗိုဆိုတာစာပီးရပါပဲစာပီးရနိုင်ငံမှာအယ်ဘေးနီးယားလူမျိုးတွေကိုညှဉ်းပန်းနှိပ်စက်တာတွေရပ်တန့်စီဖို့နေတူးတပ်ဖွဲ့ဟာ28ရက်ကြာလေကြောင်းတိုက်ခိုက်ပြုလုပ်ခဲ့ပြီးတဲ့နောက်ခုနှစ်အကြာမှာပဲကိုဆိုဗိုနိုင်ငံဟာ2008ခုနှစ်ဖေဖော်ဝါရီလ19ရက်နေ့မှာလွတ်လပ်ရေးကိုကြေညာခဲ့တာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ကိုဆိုဗိုကိုကာကွယ်သင့်တယ်ခုခံရမယ်တခြားသူတွေရဲ့လက်ထဲမပေးလိုက်နိုင်ဘူးကိုဆိုဗိုမှာသူတွေအများကြီးတွန်းလွယ်ပြီးအခုတခြားသူတွေကဖျက်ဆီးနေကြတယ်ကျွန်တော်တို့ပြည်သူတွေအဲ့ဒီမှာအသက်ရှင်နေကြသေးတယ်ဆာဗီးယားနိုင်ငံဟာကိုဆိုဗိုကိုယဉ်ကျေးမှုစတင်ရနေရအဖြစ်ရာစုနှစ်နဲ့ချီပြီးသတ်မှတ်ခဲ့တာဖြစ်သလိုတရုတ်နဲ့ရုရှားနိုင်ငံတွေရဲ့ထောက်ခံမှုနဲ့ဒီကနေ့အထိကိုဆိုဗိုကိုပိုင်နက်နယ်မြေတစ်ခုအဖြစ်သတ်မှတ်ထားဆဲဖြစ်ပါတယ်